ဲပရိသတ်များခင်ဗျာအခုလောက်ဆိုရင်တော့ကျွန်တော်တို့အခုဒါ music industry ထဲမှာတကယ် generation တွေပြောင်းလာတဲ့အခါမှာအခုတမှုထူးခြားပြီးတော့အရန်ကိုတချင်းစာသားရောသူက performance ပိုင်းရော fashion ပိုင်းရောအဲပြီးတော့ကျွန်တော်တို့ရတပိုင်းမှာတော်တော်များများအမှုပညာကိုချပြတဲ့ခါမှာ creative အများကြီးဖြစ်တဲ့လူငယ်တွေထဲမှာမှပရိသတ်ကြီးအချစ်တော်အထူးသဖြင့်တော့ကောင်မလေးအချစ်တော်ပေါ့နော်ကျွန်တော်တို့အမျိုးသားတွေတော့ဟာမိုက်လာရီလာကိုဖြစ်ရတဲ့ energy level ကိုလည်းပေးတဲ့တချင်းတွေကိုเนาะအခုမြင်တွေ့ရပြီပဲဖြစ်ပါတယ်ဒါကြောင့်အခုဆိုရင်ဒါဟိုကွန်ပျူတာအနေနဲ့ပေါ့เนาะဒါ high quality ဆိုရဲဒါ first EP album ကိုဒါအကောင်းဆုံးစူးစမ်းပြီးတော့ပရိသတ်စီကိုရောက်အောင်ချပြနိုင်ပြီဖြစ်တဲ့ဂုံယူစွာဖြင့်ဖိတ်ခေါ်ရတော့မယ် Gango ကဲလက်ခုပ်တန်းနဲ့ချိုးတော့ပါလေခင်ဗျာဟုတ်ပြီအဲ့တော့ဒါ Gan ရဲ့ဒီ music video တွေစပြီးတော့ကြည့်တဲ့ခါမှာဟာလန်ထွက်နေရပဲဆိုပြနိုင်ငံသားလားလို့မေးဘူးတယ်ကမ္ဘာနဲ့ personally တွေဒီလားအေးရလူတွေမေးတယ်အာဒါနိုင်ငံသားအမဟုတ်တယ်ဒါမြန်မာနိုင်ငံကဟာမိုက်လိုက်လားပြီးတော့မှဆက်ဆက်ပြီးတော့မှဟာဘယ်သူရိုက်တာလဲဘယ်သူက creative တွေလုပ်တာလဲပြီးတော့ဘယ်သူကဘယ်လိုဖန်တီးတာလဲဆိုပြီးတော့ဘယ်ကနေဘယ်လိုမျိုးဟလာဒီချင်းတွေကပရိသတ်ကြီးကိုဘယ်လိုရောက်နေပြီလဲဆိုတော့ဟာဟုတ်တော့ကဲငါတို့ interview ရတော့မယ်ဆိုတော့ကဲအဲ့တော့ good night show ကနေစောင့်နေရကြပါပြီပြီးတော့ညီလေးကလည်းအခုလိုမျိုးဒါ EP album ကိုအကောင်းဆုံးအဲ့လိုလုပ်ပေးနိုင်တာဖြစ်တဲ့ဂုဏ်ယူပါတယ်လို့နော်ဟုတ်ပြီဗျာအာ Gan ဆိုတဲ့နာမည်ကိုစိတ်ဝင်စားတယ်ဘယ်လိုဖြစ်လို့ Gan ဖြစ်သွားတာအဲတခုခုဆိုရင်ကျွန်တော်အဲ့လိုဒီဇိုင်းမမတ်သွားခြင်းဆိုရင်အတိတ်ပဲအတ္တိကအများကြီးပါတော့နော်အမေကဘေးဖြစ်တာလည်းပါတယ်ကျွန်တော်ဩဟုတ်ပြီကဲအဲ့တော့ဒီဇိုင်းမမတ်သွားဖို့အတွက်လို Gan ဟုတ်ဩဟုတ်ပြီမိုက်တယ် share ပဲအဲ့ဒါနဲ့ဘယ်လိုပဲဖြစ်ဖြစ်ညီတို့တွေ့ဘူးသလားလို့အရင်အကဖွဲ့ရင်ပါလေဟုတ်လားဟုတ်ဩဖွဲ့ပါကိုကောင်းကြီးကစုံလို့စုံဝင်စုံသွားလို့အေးဟုတ်ပြီအဲ့ကြောင့်ဒီထဲမှာလဲဒီကိုယ့်ရဲ့အချိုးစစ်တွေနဲ့အကြည့်တွေတို့ဘာတို့ကလုံးဝပြီးတော့ hip hop dance တွေလဲပါဆိုတော့လေအဲ့မှာကွက်တီပဲလုံးဝ share ပဲကိုကောင်းကြီးက personally ဘယ်မှာသတိထားမိရလဲဆိုတော့ဒီ no excuses အဲ့မှာမှာစပြီးတော့ညီလေးဟာမိုက်လိုက်လာဖြစ်တာပေါ့ဟုတ် Okay အဲ့တော့အဲဒါနဲ့ခုနကပြောသွားတယ်ဘယ်လိုမျိုးပြိတ္တအခိုင်မှာရရှိလာတဲ့အပေါ်မှာညီလေးရဲ့ PT စကားလေးပြောပြပါပြိတ္တအခိုင်မှာရရှိလာတဲ့အပေါ်ကျတော့ကျေးဇူးတင်ပါတယ်ကျွန်တော်အားပေးကြတဲ့အတွက်ပေါ့နော်ကျွန်တော်ကပထမဆုံးဒီ No Excuses နဲ့ debut single track စပြီးတော့ထွက်လာတဲ့ကအခုထိကျွန်တော် high quality fresh EP album ထွက်လာတဲ့အထိရောဒီတချင်းနဲ့မဆိုခင်နဲ့ကျွန်တော်စပြီးတော့ကတဲ့တဲ့ကအဲ့လိုမျိုးအားပေးလာတဲ့ကျွန်တော်ပြိတ္တတွေအားလုံးရောကျေးဇူးများကြီးတင်ပါတယ်ယောက်ျားလေးပြိတ္တတွေရောမိန်းကလေးပြိတ္တတွေရောအားလုံးကျေးဇူးများကြီးတင်ပါတယ်ဟုတ်ပြီဒါပေမဲ့မိန်းကလေးပြိတ္တပုံများတယ်လို့ကိုကောင်းကြီးမြင်မိတယ်ဟုတ်လားအဲ့ကြတော့လေကျွန်တော်ယောက်ျားလေးကြတော့တက်မှာနည်းနည်းအဲ့လိုအရင် comment တွေလို့ရေးရမရှိဘူးဗျာဒီကအဲ့လို social media မှာကြောက် main clip ရများတယ်ဒါပေမဲ့တကယ်တကယ် EP ထွက်တော့ဗောနော်အဲ့လိုလာဝယ်ကြရယောက်ျားလေးများဆိုတော့လာဝယ်ကြဝေါကောင်းတယ် T-shirt တွေအစားမှန်တယ်မှန်ပါဟုတ်ဗျာရှေ့မှာညီလေးကဒီ energy level တွေခုနကနှစ်ကိုယ်ခွဲတွေလှုပ်ပြတာလို့ဓာတ်တွေပါနေတယ်ဒါယောက်ျားလေးလှုပ်ချင်တဲ့စိတ်လေးဒီလားအဲ့အဲ့ဒါကို energy ပေးတာဖြစ်တဲ့ဟိုမိုက်တယ်ဟိုနည်းနည်းဟိုကောင်မလေးကိုအပြုံးနေနဲ့ခြူနေရမျိုးမဟုတ်ပဲနည်းနည်းခက်ကြမ်းကြမ်းဆိုတော့ဟာယောက်ျားလေးလည်းလက်ခံတာပေါ့နော်အဲ့အမျိုးမိုက်တယ်မိုက်တယ်အဲ့ energy ကြိုက်တယ်ဘူးကောင်ပြီးတော့နောက်ဒီ EP album လေးနည်းနည်းမိတ်ဆက်ပေးပါလားဒါကတော့ကြော်ညာပေါ့ဒါကတော့ကျွန်တော် first EP album ပေါ့နော်ဒီကတော့ကျွန်တော်စပြီးတော့ debut စထွက်တဲ့အဲ့လို EP album နဲ့ကျွန်တော်ထွက်ချင်လာဒါပေမဲ့တခုချင်းပေါ့ digital single နဲ့ပဲအရင်ဆုံးကျွန်တော်ထွက်မယ်ပေါ့နော်အဲကျွန်တော်ကကျတော့အစုံနဲ့ပတ်သက်ပြီးတော့အရင်ကြီးတည်ကြတည်ရလည်းမဟုတ်ဘူးပြီးတော့ကျွန်တော်ရဲ့ပထမဆုံးခြေလှမ်းတစ်ခုလည်းဖြစ်တဲ့အတွက်အရင်အဲ့လို EP လိုက်ကြီးမထွက်လိုက်ချင်ဘူးဆိုတော့တပုတ်ချင်းစီအဲ့လိုဖြည်းဖြည်းချင်းသွားရင်လည်းမလို့ EP album ကိုကျွန်တော်ထွက်ချင်တယ်ပေါ့နော်အဲ့လိုနဲ့နည်းနည်းဆောင်ရင်းဆောင်ရင်းရနေပြီးတော့အဲ့ high quality EP album ဆိုပြီးတော့ဖြစ်လာတော့ပါဩဟုတ်ပြီကြာကဲဒီထဲမှာဘာတွေထည့်တယ်ပြီးတော့လက်ဆောင်လေးလုပ်ပေးတာလဲဒီထဲမှာကျတော့ကျွန်တော်ရဲ့ anniversary အတွက်ရောအမှတ်တရဖြစ်စီမဲ့ဟာရောပြီးတော့ကျွန်တော် grand ဆွဲထားတဲ့ award တွေရောပြီးတော့ဟုတ်လားပြမလဲဆွဲတာစတစ်ကာတွေမှာဆိုရင်ဩဟုတ်လားညီကိုယ်တိုင်ဟုတ်ကျွန်တော်ဆွဲထားတဲ့ဟာပါတယ်ပေါ့နော်အဲ့မှာဆိုရင်ဒီမှာဆိုကျွန်တော်ရဲ့ချို့ဆိုတဲ့ဟာဒါကျွန်တော် grand ဆွဲထားတဲ့ဟာပေါ့နော်ပြီးတော့တခြားဟာတွေကကျတော့ကျွန်တော်ရဲ့ sample တွေပြီးတော့ကျွန်တော်ရဲ့ tattoo existence ရဲ့ tattoo ပေါ့နော်ကျွန်တော်ရဲ့ development ရှိရဲ့ existence ရဲ့ tattoo ရောပြီးတော့ကျွန်တော်ရဲ့အယုတ်ကလေးရောထည့်ထားပါ။အော်ရှယ်ပဲ။တပ်ပုံတွေကတော့ရေးရမိ။ဒေချာအသေးစိတ်လေးရောကျွန်တော်လည်းအသေးစိတ်လို့ထားရနော်။အော်ဟုတ်ပြီ။ညီလေးအကြိုက်ဆုံးပုံအောင်ပဲပို့။ပုံမှန်မဟုတ်တဲ့အညိုထူပြီးပြောနေပေါ့။ဒီကလား။ဒီကအနောက်ကဒီနောက်ထပ်လေး Yes I ပို့။အော်မိုက်ရ
အဲ့ဘယ်လိုလဲရှာလို့လို့တာငါဆိုရင်တော့လေပြတ်တဲ့ရုပ်ဖြစ်သွားမှာအဲ့ဒါအဲ့ပုံမှာကျတော့ကျွန်တော်အဲ့ high quality ရိုက်ကူးရေးပေါ့နော်ရိုက်ကူးရေးရှိရဲ့အချိန်တွေမှာအဲ့လိုဖြစ်လာတဲ့ expression တခုပေါ့ကိုလိုချင်တဲ့ shot နဲ့ကိုလိုချင်တဲ့ gap ကိုရအောင်အေးဆိုတော့အမိုက်တယ်မိုက်တယ်မိုက်တယ် okay okay အဲ့ဒီ gap လေးကဒီ gap ကကျတော့canvas id gap ပေါ့နော်ဒါဆိုကျွန်တော်နောက်ပိုင်းအဲ့လိုပွဲရလို့ပြထားပြီဖြစ်တယ် fancy အတွက်ဟုတ်တယ်ကနော်ဟုတ်ပြီအဲ့တော့ canvas ဆိုပြီးတော့မိုက်လာရလားဟုတ်ပြီကဲတချင်းနေနဲ့မိတ်ဆက်ပြပါအောင်ဘာဒီလိုချင်းနေအဲဒီထဲမှာတော့အဓိက main thing ဖြစ်တဲ့အဲ့လို main sound ဖြစ်တဲ့ high quality ပေါ့နော်high quality ပဲစားတာ။ဟုတ်ပြီ။ So high quality ပြီးတော့227ပြီးတော့ choke ပြီးတော့ take your time ပြီးတော့ silly ။ဟုတ်ပြီ။ညီလေးဒီမှာရေးရေးတာဘယ်နှဘုတ်ပါ။အဲကျွန်တော်ရေးတာ၄ဘုတ်။အား၄ဘုတ်ပါတယ်။နောက်ဆုံး violin track ကတော့ကိုမိုးထပ် bone plus ပေါ့နော်။ဟုတ်ပြီ။ဒီပြထားပါ။ဟုတ် okay ။ဟုတ်ပြီ။အဲ့မညီလေးတချင်းထဲမှာအဲ့လိုမျိုးပေါ့နော်။နည်းနည်းအခုလည်းငါမနဲ့ပြောရင်မတွေ့ခင်ကတော့အဲ့ဒီကတော့ auto tune တော်တော်သုံးတာပဲလို့ ping quick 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 ဒါပေမဲ့ညီလေးက original အတန်ဟိုကအဲ့လိုမျိုးပုံလိုမျိုးအဲ့လိုလိုလည်းမင်းနဲ့ note တွေနဲ့ပြန်အဲ့လိုမျိုးချင်းနေဆိုတော့ okay အဲ့ဆိုရင်တော့အဲ့ဒါဘာလို့လဲ show ပဲကြာရင်အရင်သိတာတကယ်လို့ဒါဟိုဟိုဘက်က auto tune နေအများကြီးသုံးတာဆိုရင် show ပဲကြာရင်နောက်ချက်ပဲဒါပေမဲ့ညီလေးကိုယ်တိုင် original ဒီလိုမျိုးပုံစံဟိုကညီလေး color style ကအဲ့လိုမျိုးဖြစ်နေတာဆိုတော့ okay လက်ခံတယ်ကိုပေါ့ okay ဒါပေမဲ့ mic လေးအဲ့တော့ဒီလေးအဲ့တော့အခုဒီထဲမှာရောညီလေးခုနပြောလို့ကိုပေါ့ကြီးမင်းညာညီလေးရဲ့ဟို Facebook ဝင်မှုရတာဗောနော်အဲ့မှာအဲ့မှာပရိသတ်တွေကဟိုနောက်ကနေအဲ့လိုမျိုးဗောဟန်ချက်ညီညီနဲ့တခါတည်းဟိုအပိတာမျိုးတွေတွေ့ရတယ်ဗောနော် 227 အဲ့လိုမျိုးဗောနော်အဲ့တော့ဒီလိုမျိုးဒီပရိသတ်တွေအပေးယူလုပ်တဲ့ဟာပြီးတော့အမှန်တမ်းပြောရင် marketing sense ရှိရလို့မြင်မိရဗောနော်ဟိုဒီကိုယ့်ရဲ့ branding ဘယ်လိုလုပ်မှာလဲဒီဟာကိုဘယ်လိုမျိုး market ကိုဘယ်လိုချဲ့ထွင်းအောင် expand လုပ်ရမှာလဲအဲ့ဒါကြတော့ညီလေးဒီဟာကိုအဲ့တော့ကောင်းကောင်းလုပ်နိုင်တာကြီးကြတော့ဒီဘလောက်ကြီးပြင်ဆင်ထားလဲဒါတခုလုပ်ဖို့ဆိုရင်အဲကျွန်တော်ကျတော့အဲ့လို marketing ဘိုင်းပေါ့နော်တခြင်းနဲ့ပတ်သက်ပြီး marketing ဘိုင်းဆိုပြီးကျွန်တော်အဲ့လိုအတွေးရောမရှိဘူးကျွန်တော်ကကျတော့အဲ့လို show တခု performance လုပ်ရတာပေါ့နော် performance လုပ်ရတဲ့အချိန်မှာကျွန်တော်တယောက်တည်းဆိုရတယ်ကျွန်တော်ပြည်သက်တဲ့တရားတွေကိုဖြစ်ချင်တာအဲ့ဒါကြောင့်ကျွန်တော်ကြည့်ခဲ့ရတဲ့ artist တွေပေါ့နော်ကျွန်တော်အဲ့လိုကျွန်တော်လေ့လာခဲ့တဲ့ artist တွေအကြောင်းလည်းပါတယ်ဆိုတော့ကိုကဖြောပြပြီးဆိုရင်ကိုဖြောပြတဲ့ဟာတခုတည်းကိုပဲကိုတယောက်တည်းဖြောပြရမျိုးပဲမဟုတ်ပြည်သက်တွေလည်းဖြောပြနေတယ်ဆိုတော့အတူတူတသားတည်းကျွန်တော်လောက်ရှင်တာဖြစ်တဲ့ကျွန်တော်ရဲ့တခြင်းအများစုမှာဆို chorus တို့ hook တို့မှာအများစုကပြိတ္တနဲ့ live ဆိုနိုင်မဲ့ဟာမျိုးဖြစ်တည်ဖြစ်ပါတယ်။ဟုတ်ပြီ။ကောင်းတယ်။အဲ့တော့အခုနောက်တစ်ခုကသူမျိုးပေါ့နော်။ကိုကောင်းစတွေ့တဲ့ဒီ no excuses ဆိုမှာကျွန်တော်ညီလေးနဲ့ fighter ပေါ့နော်။ဒါပေမဲ့အခုဒီခါချို့မှာနည်းနည်းပုံစံမျိုးပြောင်းသွားအဲ့မျိုးကြတော့ဘယ်လိုမျိုးတွေသွားလဲ။အဲ့လိုကြတော့ကျွန်တော်ပင်ကိုပေါ့နော်။ပင်ကိုမဟုတ်ဘူးအဲ့လိုနှစ်တန်ဖြစ်နေတာ။နတန်ဖြစ်နေဆို rap ဆိုရင်က vocal တတန် color တလုံးပြီးတော့ vocal ဆိုရင်ကျတော့ color တလုံးအဲ့နှလုံးကမတူနေဘူးမတူတော့မှဆိုအစွန်းတစ်ဖက်စီပြင်တာအဲ့လိုဆိုတော့ကျွန်တော်အဲ no excuses စတာလေအဲ့ရနေပဲ attack gain ရင် like gain true gain ရင်ဆိုပြီးဖြစ်သွားတာအဲ့လို character ခွဲဖြစ်သွားတာခင်ဗျဩ okay အဲ့ဆိုရင်ညီလေးဘာ challenge တွေထပ်ပြီးတော့ပရိသတ်ကိုခြားပြောက်ရှိလေဥမာကိုကောင်းကြီးတည်ရဆိုကတာကွာကတာတော်တယ်ညီလေးကဆိုတာကောင်းတယ်ရေးတာကောင်းတယ်ပြီးဘာရှိသလဲအဲကျွန်တော်ကြတော့ကတာကောင်းတယ်ဆိုတော့ကောင်းတယ်ပြီးတိုက်ကွန်ဒိုပေါ့နော်ကျွန်တော်ကတိုက်ကွန်ဒိုဟုတ်အမလီရေငါတိုက်ချတိုင်းတိုက်ကွန်ဒိုရတယ်ဆိုတော့ဟုတ်ပြီလေဒါပေမဲ့အဲ့ဒီကူကကိုယ့်ရဲ့တခြင်းထဲမှာအတားကိုသုံးချတာရှိပြီလားရှိပြီဒီ high quality music video မှာသူပါလာပြီအော်ဟုတ်ပြီအဲ့တော့တိုက်ကွန်ဒိုချမယ်ပြီးတော့ဘာရရလဲတိုက်ကွန်ဒိုချမယ်ပြီးတော့ကျွန်တော်ခုနောက်ပိုင်းတော့အဲ့လို instrument နဲ့ပတ်သက်တာလေ့လာနေပေါ့နော်ကိုယ်ကအဲ့လို live ကိုကိုယ်ကရင် TV ကိုယ်ကရင်ဖျော်ပြနေတဲ့အနေထားမျိုးလောက်တည်ရအောင်အော်ချမ်းပြီဘယ်လိုပဲဖြစ်ဖြစ်ပါတော့ဥမာ international artist တွေဆိုတော့တော်တော်များတယ်လို့သွားနေကြတယ်များတယ်ဆိုတော့ကျွန်တော်လေ့လာပြတာလည်းအဓိက live ကိုကျွန်တော်ကြည့်ရများတယ်ပြီးတော့အဲ့လိုကျွန်တော်ဖန်တီးပြီးကျွန်တော် performance တစ်ခုတည်းစစဉ်းစားပြီးဆိုရင်လည်း live မှာကိုလုံနိုင်ရလားမလုံနိုင်ဘူးဆိုတော့ကျွန်တော်ဒီဟာကိုအစရေကမပြင်ဆင်ဘူးအာ recording နဲ့ live ကိုအဲ့လိုဟာနေရလို့ကျွန်တော်မဖြစ်ချင်ဘူးဆိုတော့ဟုတ်အဲ့ဆိုတော့အပိတယ်ကွာဘာလို့အပိရလဲဆိုတော့ဒီညီလေးတို့ listening party မှာပဲကိုညီလေးကဒီလာကြည့်တာတန်အောင်လုပ်ပေးမယ်ဆိုတဲ့သဘောဖြစ်သွားပြီဟုတ်တယ်နော်ကျွန်တော်ကအဲ့လိုတစ်ခုဆိုရင်လည်းကိုပါပေးခြင်းလေကိုပါပေးမှာလေအဲ့လိုဒီနေ့အတွက်ဟိုမှာ listening party နေရဆိုရင်လာမယ့်ပြိတ္တတယောက်ဖြစ်ဖြစ်နှစ်ယောက်ဖြစ်ဖြစ်နောက်ဆုံးဘယ်သူပဲရှိရှိအဲ့လိုဘယ်လိုပဲ channel မျိုးစားရပဲဖြစ်နေပါစေငါပေးနိုင်တာအကုန်ပေးလိုက်မယ်အဲ့လိုဒီနေ့အတွက်ငါအကုန်ကောင်းပေးလိုက်လေနောက်နေ့ငါတို့ပြန်ပြေးလာမှာတော့ဒီနေ့မှာရှိသမျှအကုန်တော့ပေးလိုက်အဲ့လိုမျိုးပေါ့နော်ကျွန်တော်ပြင်ဆင်ဖြစ်ပါကောင်းတယ်ကဲဆက်စုအောင်မယ်ညီလေးကတော့ Facebook တို့အပြီး ground activity တွေတော့သိတယ်ဒါပေမဲ့အခုကိုကောင်းကြီးလို့လိုမျိုး TV station မှာလောက်ဘူးတော့ဘယ်ဘယ်နှစ်ကြိမ်လောက်ရှိလဲTV station ဆိုလို့ TV station တော့ကျွန်တော်မတက်ဘူးသေးဘူးဒါပထမဆုံးပေါ့ဒါပထမဆုံးရှေ့လိုက်
အော်ဘီကတော့ TV station မှာဒီလိုလာပြီးတော့ perform လုပ်ရတာဟောအရသာဘယ်လိုနေလဲပထမဆုံးဆိုတော့နည်းနည်းရင်တော့ကုန်ပြီကျွန်တော်ပထမဆုံးအချိန်လည်းဖြစ်တော့ဗော။အော် okay ကဲအဲ့တော့ဒီမှာကျတော့ဟိုကင်မရာတွေကဗေနာတွေအများကြီးရိုက်နေမှာမသိပဲနဲ့ကိုက performance ဆိုဟိုကကျတော့လူတွေပရိသတ်တွေရှိမှာဆိုတော့เนาะပြီးတော့ music video ရိုက်မယ်ဆိုရင်လည်းကင်မရာအလုံးစုံဒီ3လုံးပေါ့အဲ့ဆိုရင်လည်းကြည့်ပြီးပြောလို့ရတယ်လေဒီမှာကျတော့ဒီထက်ပိုများဆိုတော့ဘယ်ကိုကြည့်ရမလဲဆိုတော့ idea လောက်အောင်မယ်ဆိုရင် okay အဲ့တော့သူရဲ့ပထမဆုံးအတွေ့အကြုံကိုကျွန်တော်တို့ဒီမှာအမှတ်တရဖန်တီးဝင်ရဝမ်းသာပါတယ်လို့เนาะတချင်းတွေကိုယ်တိုင်ရေးတယ်ဆိုတော့ဘလို့အကြောင်းအရာတွေအများဆုံးရေးတယ်ဘလို့အကြောင်းအရာတွေအများဆုံးရေးလဲဆိုတော့ကျွန်တော်ဘဝရဲ့အကြောင်းအရာတွေပေါ့ဗျာနော်နည်းနည်းအဲ့လိုအဓိကကိုယ်စိတ်ထဲမှာပေါ်တဲ့အတိုင်းလည်းဖြစ်ရမယ်အဲပြီးတော့ရင်ကျွန်တော်ကကိုဘာကိုကျွန်တော်ခုနပြောတယ်ကျွန်တော်ကိုဘာကိုဖန်တီးချင်တာလဲဆိုတော့ဒီ music taste ကိုဘယ်လိုပေးမှလဲဆိုတော့ပုံဒီပြတော့ဖန်တီးဖြစ်တယ်အဲ့လိုတသက်မထဲတော့အဲ့လိုမရှိသေးဘူးနော်ကျွန်တော်အခုဒါစထွက်ထွက်ချင်းမလို့လည်းဖြစ်ပါတယ်အဲနောက်ပိုင်းနေဆိုတော့ပို့ပြီးအကြောင်းအရာလည်းစုံလာမှာပေါ့နော်အဲ fashion ဘိုင်းလေးစိတ်ဝင်စားတယ်ညီလေး fashion နဲ့ပတ်သက်တော့ဘယ်လိုမျိုးလေ့လာပြီးတော့အဲ့လိုဘယ်နေရာမှာဘာကြီးအသုံးပြုခဲ့သေးရဲ့အဲ fashion ဘိုင်းကကြာတော့ကျွန်တော်တယောက်တည်းတော့မဟုတ်ဘူးပေါ့နော်ကျွန်တော်ကြာတော့ fashion ဘိုင်းနဲ့ပတ်သက်ရင်ကျွန်တော်ပုံမှန်အဲ့လို streetwear ဘက်ဝင်ဖြစ်တာများတယ်အော်တကယ်ကြီး music video ထဲမှာကြာတော့ကျွန်တော်အဲ့လို team တစ်ခုနဲ့တိုင်ပြီးပြီးပေါ့နော် stylist နဲ့ပတ်သက်ပြီးတော့အဲ့လို idea ထုတ်ပြီးတော့ကျွန်တော်နဲ့ character ပေါ့နော်ကျွန်တော်နဲ့ character ကိုဒီကအနည်းဆုံးဖြစ်အောင်အဲ music video ရောပြီးတော့အလုံးကတစ်ခုခုပေါ့ international level တစ်ခုကိုကျွန်တော်ကမှန်ပြီးတော့လုပ်ဖြစ်ပါတယ်အော်ဟုတ်ပြီကဲအကွာပြေးမရမှာတော့အားနာတယ်ကွာရုံးကလူတွေမေးခိုင်းတာပါဒီလေးမှာချစ်သူရှိလားတဲ့မရှိပါဘူးမရှိအောင်ကြီးဟုတ်ပြီကြာဈေးဘန်းတော့ခင်းရတော့မဟုတ်တော့နော်လည်းလည်း in stock in stock ပါအားလေဈေးသားမရှိပါဘူးချစ်သူမရှိပါဘူးနည်းနည်း easily ရှိတာနည်းနည်းတော့လုတ်လိုက် easily ကကြာကျွန်တော်လည်းတချင်းနဲ့ပြီးတော့ကျွန်တော်အခုကျွန်တော်ဖတ်ဖတ်ထားတဲ့ guitar ပဲရှိအားလုံးဝ available လုံးဝဈေးဘန်းကြီးhobby idea type တဲ့မေးမေးတယ်ဟဲ့ idea type idea type ကြတော့အဲ့လို confidence ရှိရမိတ်ကလေးမျိုးပေါ့နော်အာအဲပြီးတော့ယောက်ျားလေးလည်းလည်းရင်ပေါင်တန်းနိုင်တဲ့မိတ်ကလေးမျိုးအာပြီးတော့အဲ့လိုပုံမှန် appearance တွေအရဆိုရင်တော့ ponytail စီးထားတဲ့မိတ်ကလေးမျိုးပေါ့အော်မိုက်လိုက်တာလဲမေးကျင်သေးလားပရိသတ်တို့ဟမ်ဘာလဲတော့တန်းအော် logger ကလောကကတော့ကလောက်လေးဆိုတော့တော်တန်ဘသူရှိမှလဲဟိုနေတယ်ဟိတော်တန်လားကျွန်တော်ပြိတ္တတွေရှိမှပဲထားထားပါတယ်တော်တွေအများကြီးဖြစ်နေမှာပေါ့မင်းကိုဝိုင်းထိုးကြမှာမာစတာကီးပေါ့မာစတာကီးကဘသူရှိမှလဲဟုတ်ကဲ့โอเคဟုတ်ပြီကဲဒါဆိုရင်ဒီလေးတော်တော်များများပေါ့နော်အခုပြိတ္တကိုအတိမပြုတဲ့စကားတန်ဟိုကြားရပါတယ်အားလည်းဝမ်းသာပါတယ်ဟောနောက်ဟိုဒါရေချင်းရှိတဲ့ရေရှည်သွားမဲ့အမှုပညာရှင်ဘသူလဲဆိုတာဒီလိုမေးခွန်းလေးနဲ့မေးရင်တော့သိပါတယ်နော်ခဏပဲဖြုတ်တာလားยีชีลาสว่ายังติดตาบ่เนาะโอเคไอ้ตัววันตาบาเลยเสร็จပြီးတော့조사ပါညီလေးပြိတ္တကိုဘာသတင်းထူးများပေးเสียရှိသေးလဲအဲနောက်ထပ်အဲ့လိုမြင်လေကြမဟုတ်တဲ့ပုံစံလေးလည်းမြင်အောင်ပါပါအဲပြီးသွားရင်တချင်မြင်လေကြမဟုတ်တဲ့ပုံစံဘယ်လိုလဲဒါတော့သိမကြခင်တွေ့ရအောင်အဲကျွန်တော်အဲ့လိုတချင်ပဲမဟုတ်ဘူးအကလည်းမဟုတ်နောက်ထပ်တစ်ခုအနေနဲ့လည်းနောက်တစ်မျိုးအနေနဲ့လည်းကျွန်တော်ပြိတ္တတွေရှိတော့အော်ဟုတ်ပြီချပြချင်ပါသေးတယ်ဟာရုပ်ရှင်တရုပ်ဆောင်လာတာမသိဘူးအော်ဘီကဲဘာလို့လို့သဘောကျပြီးတော့အားပေးနေပြိသက်အခိုင်မှာရှိပြီးသွားပြီလို့ကိုကောင်းကြီးတို့တုံးသက်ပါတယ်အဲ့တော့လည်းဝမ်းသာတယ်အဲကိုကောင်းကြီးတို့ဒီဘက်ဒီ TV station ကနေလည်းဒီလိုညီလေးတို့အတွက်ပံ့ပိုးပေးရတာကူညီပေးရတာလည်းတကယ် appreciate ဖြစ်တယ်ပေါ့ဒါပေမဲ့အခုညီလေးဒီအမှုပညာလုပ်တဲ့ခါမှာကြာရင်ဒီခင်းဘောနဲ့သွားပြီးတော့လုပ်တဲ့ခါမှာကြာဒါပေမဲ့တကယ်တမ်းညီလေးရဲ့ lifestyle ကဘယ်လိုမျိုးပုံစံမျိုးလဲအဲ့လိုတချင်းနေနဲ့ရှုပ်နေရသူလားဒါမှမဟုတ်ဘယ်မှာယူသွနေရသူလဲအဲ့လိုတခုသိချင်တယ် lifestyle ပေါ့ကျွန်တော်ကကျွန်တော် lifestyle အများစုကတော့တိတ်တိတ်ဆိတ်ဆိတ်နေပါတော့နေတက်တက်လေးရှိရနေရတခုမှာဥမာထိုင်တွေးနေရပဲဖြစ်စေတခုခုကိုအဲတခုခုတချင်းအတွက်ဖန်တီးရပဲဖြစ်စေအဲ script တခုခုကိုရေးနေရပဲဖြစ်စေဥမာ music video idea တခုတချင်းအမပေါ်တယ် music video idea တခုအထိုင်စဉ်းစားနေရပဲဖြစ်စေအဲပြီးတော့အဲ idea တခုခုကိုထိုင်တွေးနေဖြစ်တဲ့သူမျိုးပေါ့နော်အဲပြီးတော့ရင် game show ကြိုက်တယ်ကျွန်တော်ပြီးတော့ရင်အဲလိုစိတ်ပြလာပြ guitar တရားကြိုက်တယ်အဲလိုမျိုးပေါ့နော်အဲလိုလေ့လာစေအရာတွေကိုပို့ပြီးတော့agree လောက်ချင်တာပေါ့နော်ကျွန်တော်ကြတော့ okay အဲ့လိုမှဒီကွာငါတို့ရွာဦးဖုံးကြောက်ခေါ်ပါပါလားသိစတော့ဟုတ်ပြီကဲညီလေးဘာဘောတော့ပါလား okay ဘောတော့ပါလား okay ကဲကန်ကန်ကြီးကြိုသိရဆိုတော့ဒါဘာပြောဟိုခုလူငယ်ပြီပြီပေါ့နော်အခုနောက်ဒီ talent နေနဲ့ပတ်သက်ပြီးတော့ absorbing power လည်းကောင်းကောင်းဆိုတော့လေ့လာစရာအများကြီးပေါ့နော်ဟိုအဲ့တော့ညီလေးအဲ့ music producer တွေနဲ့တွေ့တဲ့အခါမှာကြာရင်ရောအဲ့ music producer တွေနဲ့ timing နဲ့အပိုင်း
ပြီးညီလေးသွားခြင်းနဲ့ပုံစံမျိုးဂျာနာမျိုးကိုပြီးတဲ့ခါမှာကျတော့တခြားလုတ်ကယ်ပဲလားလုတ်ကယ်မှာဘသူနဲ့အများဆုံးလက်တွဲဖြစ်လဲပေါ့နော်ပြီးတော့ညီလေးပြီးခြင်းနဲ့နောက်ပိုင်း music style ကပါလဲပေါ့နော်လုတ်ကယ်မှာပေါ့ကျွန်တော်အဓိကလုတ်ကယ်တဲ့ကအဲ့လို producer နဲ့ပဲအဓိကတွဲလို့ဖြစ်တယ်အခု track ခဲ့သမျှစီးရှင်နေအားလုံးကလည်းလုတ်ကယ်တဲ့ကရမ်းမိုက်တယ်နော်ကျွန်တော်အကိုရေနဲ့ပဲလုတ်ဖြစ်တာပေါ့နော်အဲ့လိုဆိုတော့ပထမဆုံး no excuse ဆိုတော့ဆိုရင်ကိုရဲပေါ့နော်ကျွန်တော်ကိုရဲလို့ခေါ်တယ်ကျွန်တော် feedback တဲ့ကမိုက်တယ်အကိုနဲ့ဖန်တီးပြတာဆိုတော့အဲ့တော့ဆိုရင်လည်းအဲ့လိုပထမဆုံးစပြီးတော့အစ်တတစ်ခုဖန်တီးရတာဆိုတော့အဲ့လိုနည်းနည်းကိုလေ့လာထားတဲ့ဟာလေးထပ်ပြီးတော့လေ့လာရင်ပြီးတော့ရင်အဲ့လိုကျွန်တော် sharing လုပ်ပေးတဲ့ဟာရောသူကလည်းအဲ့အစ်တကိုလက်ခံတယ်နော် yes ဟုတ်တယ်သူကလက်ခံမှုလို့တယ်တချို့ artist တွေကလေ no no သူ style နဲ့သွားမယ်ဆိုတော့သွားကျွန်တော်ကြောက်လို့ collaboration အားကိုလည်းကျွန်တော်ပေါ်စေခြင်းနဲ့မိုက်တယ်ပေါ်စေခြင်းနဲ့အဓိကကျွန်တော်လုပ်ချင်တဲ့ဟာလည်းဖြစ်ရမယ်ပြီးတော့ရင် producer ရဲ့ဘယ်လိုပြောမလဲ authentic ဖြစ်တဲ့အဲ့လိုတစ်ခုပေါ့နော်အဲ့လိုပါစေခြင်းနဲ့ဆိုတော့အဲ့လိုတပုတ်နဲ့တပုတ်ကလည်း꽌နေတာအဲ့ဒါကြောင့်လည်းပါလိမ့်မယ် producer တယောက်တယောက်မတူတော့လေအဲ့လိုဆိုတော့ timing ပြီးတော့ကျွန်တော်တစ်ခုကိုကျွန်တော်ဖန်တီးကြည့်ခြင်းနဲ့အကိုဆိုတော့ဒီ producer တိုင်းနဲ့ပဲပေါ့နော်ကျွန်တော်အကိုပုံစံလည်းကျွန်တော်ပါခြင်းနဲ့ကျွန်တော်ပုံစံလေးလည်းကျွန်တော်ဖြစ်ခြင်းနဲ့အမျိုးမျိုးကွဲတော့ကွဲပြနိုင်တယ်ဒါပေမဲ့ကျွန်တော်ညှိယူရင်လည်းဘယ်လိုမျိုးအတိတ်တခုဖန်တီးမလဲဆိုတော့ကျွန်တော်သိထားတဲ့ဟာကျတော့အနေအများတာမှတကယ် art တခုလေဆိုတော့ကျွန်တော်အနေအများတဲ့ဒီသွားလိုက်ကြမယ်ပြီးမှကျွန်တော်ပြန်ကယ်ပဲအဲ့လိုမျိုးပေါ့နော်အဲ့လိုကဲညီလေးနောက်ဆုံးပိတ် challenge တွေတခုတော့လုပ်ရှင်တယ်ညီလေးဟောပေါ့rap ရယ် melody ရယ်ဟိုအတန်မတူဘူးကွာညီလေးကမတူဘူးဆိုတော့ချက်ချင်းအဲ့လိုကြောင်းပြီးတော့အဲ့လိုလေးနမူနာလေးလုပ်ကြပါလားဘယ်ဘယ်တွေကဟာကျွန်တော်ဒီ EP မှာပါတယ်ချို့ပေါ့နော်ချို့ဆိုတဲ့စီကျွန်တော်ကလည်းပြောပြတာအဲ့တော့ဒီလုံးနေမပါဘူးပေါ့ yeah ဒီလုံးနေမပါဘူးနော် okay ပေးလောင်ငါချခဲ့တော့ရေချောင်းယုံထွက်ဖို့ကြိုးစားမင်းရဲ့မျက်လောအာကာအလင်းစားမကြစေခြင်းငယ်ငါဘီးပြသေးတဲ့မင်းရဲ့ရင်ဆိုင်ရောက်မဲ့တရားကမဒီမလန်းကနေတိမဲ့ရှိမဲ့ဂတိမဲ့ထွက်သွားခြင်းအနီးကရှိလျက်နဲ့မင်းဟာငါထွက်ငါဟာမင်းတို့မလုံလောက်တော့တဲ့ဒီမျက်ဝန်းတဲ့ကချီနဲ့ပြောသောစကားသံများထက်ရှားခြင်းအာလောပါဘီဟုတ်ပြီဟုတ်တော့တယောက်ထဲကနေဟိုဒီ melody ရော rap ကိုဟိုဒီ style ကဆိုရတာဖြစ်တဲ့အတွက်နည်းနည်းတော့ move ချိန်ရမှာပေါ့နော်မြန်မြန်တော့ချိန်ရမှာပေါ့နော် okay ရန်တော့တယ်ဟုတ်ပြီ guess ဒါဆိုရင်ညီလေးပြိတ္တဘာပြောချင်လဲကျွန်တော်ကိုဆက်ပြီးတော့အပိလာကေပရိသတ်တွေရောဆက်ပြီးတော့ကျွန်တော်စီကျွန်တော်ရဲ့ university ကိုရောက်လာတဲ့ကျွန်တော်ရဲ့ပရိသတ်တွေရောအနေနဲ့ရက်ကပရိသတ်တွေရော online ပေါ်ကတစင်ပရိသတ်ပရိသတ်အားလုံးပေါ့နော်ကျွန်တော်ရဲ့ university အားလုံးကိုကျေးဇူးများကြီးတင်ပါတယ်ကျွန်တော်ဆက်ပြီးတော့ကျွန်တော်သွားနိုင်ဖို့အတွက်လည်းစိတ်အင်အားဖြစ်စေကျွန်တော်ကိုဝိုင်းပြီးတော့ support လုပ်ကြရဲကျွန်တော်ရဲ့ပရိသတ်အားလုံးကိုကျေးဇူးများကြီးတင်ပါတယ်လို့ပဲပြောချင်ပါတယ်နောက်ထပ်လည်းအစ်တစ်ထပ်လာပါဦးဆန့်ကျင်ပေးပါဦး